พ่อเราคนนั้นเคยมีร้อนอ๋อยังมีเคยมีร้อนเนาะเอาเลยตอนนี้เนาะที่นายตะกอนตะกอนทุกที่เลยเย่ละเฮ้ยเย่เย่ทุกที่เลยเย่ละเฮ้ยเย่เย่เฮ้ยเฮ้ยว้าว้าเฮ้ยเฮ้ยว้าว้าเฮ้ยเฮ้ยว้าว้าเย่เลยကျွန်တော်အလိုမရှိဘူးအလိုမရှိတဲ့အတွက်ကျွန်တော်အလိုမရှိကြောင်ပြသရမယ်အဲ့တော့
ကျွန်တော်မနေ့ကမေလဆယ်ရက်နေ့မှာကျွန်တော်တို့ဒေသူစီသားရောမြို့သူမြို့သားရောအားလုံးပူးပေါင်းပါဝင်ပေးပြီးတော့ကျွန်တော်တို့အိတ်ဒီဆိုရင်ဝက်ပေးကြပါမယ်ကျွန်တော်အထူးမေတ္တာပို့ခြင်းပါရခင်ဗျာအရေးတော်ပါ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 